အားလုံးမင်္ဂလာပါရှင်ကျမဒီနေ့ကတော့ဘာကြောင့်ပြောကြမလဲဆိုတော့ကျမဖတ်နေကြစာအုပ်တစ်ခုဖြစ်တဲ့ Teaching and Researching Reading Grabe and Stoller ရေးတဲ့စာအုပ်ထဲက academic reading ကိုသင်မဲ့ဆရာမတွေအနေနဲ့သိတဲ့ principles လေးတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့ပြောပြပေးသွားမယ့် principles လေးတွေကintegrated writing ပေါ့နော် reading နဲ့ writing ကိုတွဲပြီးသင်တဲ့ဆရာမတွေအတွက်လည်းအသုံးဝင်တယ်လို့ English for academic purposes သင်တဲ့ဆရာမတွေအတွက်လည်းအသုံးဝင်တယ်လို့ academic reading ကိုကြည့်ပဲအားထားပြီးသင်ချင်တဲ့ဆရာမတွေအတွက်လည်းအသုံးဝင်မဲ့ guideline လေးတွေဖြစ်ပါတယ်ရှင်ကျမပြောပြမယ် principles ကတော့14 principles ရှိတဲ့အတွက်ကြောင့်မို့လို့ video part 1 part 2 part 3 part 4ဆိုပြီးတော့ခွဲပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီ principles တွေကိုဆရာမတွေကြီးပဲအသုံးဝင်တာမဟုတ်ဘဲနဲ့ကိုယ့်ဘာသာကိုအိမ်မှာစာဖတ်တာဝါသနာပါတဲ့လူကိုပေါ့နော်စာပို့ဖတ်တယ်ဘလို့စူးစမ်းနေတဲ့လူတွေအတွက်လည်းပဲ self study လုပ်နေတဲ့လူတွေအတွက်လည်းပဲအသုံးဝင်မယ်လို့ကျမထင်ပါတယ်ရှင်အဲ့တော့ပေါ့နော် research informed teaching ကိုအားပေးတဲ့သူဖြစ်ပါတယ်ဟုတ်ပါတယ်ကျမတို့ English စာသင်နေတဲ့အခါကြလို့ရှင်စတင်တဲ့အခါတုန်းကပေါ့နော် experience သိမရှိခင်ကတော့ကျမတို့ apprenticeship model ပေါ့နော်ကျမတို့ငယ်တုန်းကကို English စာသင်တဲ့ဆရာမတွေကိုဘယ်လိုသင်ခဲ့ဘူးလဲဆိုတာပေါ့မှာမူတည်ပြီးတော့လည်းပဲစာပြန်သင်တဲ့ဆရာမတွေလည်းအများကြီးရှိပါတယ်ဒါမကောင်းမှုလို့မခေါ်ပါဘူးကောင်းပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ experience ကနေပြီးတော့ဘယ်ဟာအသုံးကျခဲ့တယ်ဘယ်ဟာအသုံးမကျခဲ့ဘူးလဲဆိုတာကိုကစင်ကျင်ဆုံးဖြတ်နိုင်တဲ့အတွက်ကြောင့်မို့လို့လုံးတင်တဲ့ဘယ်လိုပြောရမလဲသင်ယူနည်းဖြစ်ပါတယ်ဒါမှမဟုတ်ဒါလုံးဝ sufficient မဖြစ်ပါဘူးအထူးသဖြင့်ဒီလိုမျိုး reading writing လိုမျိုး class တွေမျိုးမှာဆိုလို့ရှင်ပေါ့နော်ပေါ်ပင်နေ့တိုင်းစာရေးလိုက်ပါနေ့တိုင်းစကားပြောလိုက်ရင်လည်းရတာပဲနေ့တိုင်းဒီလိုလုပ်လိုက်ရင်တိုးတက်လာမှာပါလို့ပေါ်ပင်ပြောနေတဲ့ဒီ research တခြားမဖတ်ဘဲနဲ့သင်တဲ့သူတွေရှိတယ်ဒါမှမဟုတ်ဒါကတော့ကျမလုံးဝcondone မလုပ်ဘူးပေါ့နော် support မလုပ်ပါဘူးကျမအနေနဲ့ကတော့ကိုကလည်းပဲကိုယ့်ရဲ့ဒီဘယ်လိုမျိုးသင်ခဲ့လဲကိုယ့်တပည့်တွေအနေနဲ့လည်းကိုဘယ်လိုသင်ခဲ့တဲ့ပုံမှာမူတည်ပြီးဘယ်လိုတိုးတက်လာလဲဆိုတာကို observe လုပ်မယ်သုံးသပ်မယ် analyze လုပ်မယ် critique လုပ်မယ်နောက်ပြီးသူများတခြားဆရာမတွေဘယ်လိုမျိုးနည်းတွေကိုအသုံးပြုပြီးသူတို့တပည့်တွေကိုသင်နေကြလဲဒီနည်းတွေကဘယ်နည်းတွေအကောင်းဆုံးနည်းတွေလဲဘယ်နည်းတွေကိုအသုံးပြုပြီးလူတွေတိုးတက်သွားကြလဲဆိုတာကိုအနေနဲ့တေချာဖတ်ထားပြီးတော့ကိုတပည့်တွေကိုပြန်ပြီးတော့သင်ယူပို့ချပေးနိုင်ဖို့အတွက်ကအရေးကြီးပါတယ်ဒါကလည်းကိုယ့်ရဲ့တာဝန် responsibility ပေါ့နော်ဆရာမတယောက်ဖြစ်လာမယ်ဆိုလို့ရှင်ကိုဆရာမလို့တကယ်ခေါ်ချင်တယ်ဆိုလို့ရှင်တော့ပေါ့နော်ဒါကိုတကယ် responsibility ရှိဖို့လို့လိုအပ်တဲ့အတွက်ကြောင့်မို့လို့စိတ်ဝင်စားတယ်ဆိုလို့ရှင်ဒီ video လေးကိုကြည့်ပြီးတော့ဒီစာအုပ်ထဲမှာပါတဲ့ principles လေးတွေကိုလိုက်ပြီးတော့မှတ်ပြီးတော့ကိုဘယ်လိုမျိုးသင်နိုင်မလဲဆိုတာကိုသုံးသပ်နိုင်မှာဖြစ်ပါတယ်Let's talk about the first principle. So the first principle is asking students to read a lot, read often, and read for well-defined purposes, rather than read for no purpose at all, should guide instruction across the reading curriculum. Okay, so according to Grabe 2009, to become a good reader requires reading a lot and reading often. There are simply no shortcuts. ကျမတို့အနေနဲ့စာဖတ်တာတိုးတက်ချင်တဲ့ဆိုလို့ရှင်ခဏဖတ်ရမယ်နောက်ပြီးတော့အများကြီးဖတ်ရမယ်ဒီတိုင်းမဖတ်ဖဲနဲ့တော့စာဖတ်တာတိုးတက်ဖို့အတွက်ကလုံးဝ shortcut မရှိ okay so ဖတ်တဲ့အခါမှာလည်းပဲ we have to have a purpose for reading. It has to be a purposeful reading. ဘာအတွက်ဖတ်နေတာလဲဆိုတာကိုကျွန်မအနေနဲ့ define လုပ်ဖို့လိုအပ်တယ်။ကျောင်းသားတွေအနေနဲ့မသိလို့ရှင်ဆရာမတွေရဲ့တာဝန်ဖြစ်တဲ့အတွက်ကြောင့်မလို့ဘာအတွက်ဖတ်နေတာလဲဆိုတာကိုအနေနဲ့ purpose ပေးဖို့လိုအပ်တယ်လို့ကိုယ့်ဘာသာကိုဖတ်နေတဲ့သူအနေနဲ့လည်းပဲငါဘာအတွက်ဒီစာပိုက်ကိုဖတ်နေတာလဲဒီစာအုပ်ကိုဖတ်နေတာလဲဒီ article ကိုဖတ်နေတာလဲဆိုတာကိုယ့်အတကူမိကုန်ထုတ်နိုင်ဖို့လိုအပ်တယ်။ဒီ purpose ပေါ်မှာမူတည်ပြီးတော့ကိုကဘာတွေကိုသိချာသတိထားသွားမလဲဒီစာပိုက်ထဲမှာပေါ့နော်ဖတ်နေတဲ့အချိန်မှာဘာတွေကိုသတိထားသွားမလဲဆိုတာကိုထားသွားမလဲဆိုတာကွာခြားသွားမှာဖြစ်ပါတယ်ဥပမာပေါ့နော်you might be reading to evaluate you might be reading to critique or you might be reading to use information right so ကျမတို့တစ်ခါလေကြားလို့ရှင် academic writing class မှာဆိုလို့ရှင် reading class မှာပေါ့နော်ကျမတပည့်တွေအနေနဲ့ဖတ်တယ်ဆိုလို့ရှင်ဒီစာပိုက်ကိုဖတ်ပြီးတော့ဒီစာပိုက်ကို critique လုပ်မယ် evaluate သုံးသပ်မယ်နောက်ပြီးတော့ဒီစာပိုက်ကိုဖတ်ပြီးတဲ့အခါမှာဒီ summary ရေးမယ်ပေါ့နော် summary ရေးဖို့အတွက်ဖတ်တာဖြစ်နိုင်မယ်ဒီလိုမျိုးဖတ်ဖို့လို့အတွက်
ဒီ purpose ပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ဒီ language ကို notice ဖြစ်တာကွာသွားမှာဖြစ်ပါတယ်ဥပမာကျမတို့က enjoyment အတွက်ဖတ်တယ်ဒါဟိုအပျော်ဖတ်တယ်ပေါ့နော်ကိုကဒီရသစာပေကိုအပျော်ဖတ်တယ်ဆိုပါတော့ရသစာပေကိုအပျော်ဖတ်တယ်ဆိုလို့ရှိရင်ကျမတို့အနေနဲ့ဒီ vocabulary တခုကိုနားမလည်တဲ့အခါမှာဒီစာပေရဲ့ခံစားမှုကိုဖြတ်ပြီးတော့ပေါ့နော်ဒီဝေါ်ဟာရတခုကို dictionary ပေါ်မှာသွားပြီးကြည့်နေစရာမလိုဘူးကျမတို့အနေနဲ့ dictionary ပေါ်မှာမကြည့်ဘဲနဲ့ကြော်ထပ်ဒါမှမဟုတ်လို့ရှိရင်ဒီစာလုံးကိုခန့်မှန်းပြီးအဓိပ္ပာယ်ကိုခန့်မှန်းပြီးတော့ဆက်ပြီးတော့ဖတ်ဖို့လိုအပ်တယ်ဘာလို့လဲဆိုတော့ enjoyment means that you want to continue reading without any disruption နောက်ရှက်မှုမရှိဘဲနဲ့ဇက်တိုက်ဖတ်သွားချင်တာဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ကျမအနေနဲ့စာအုပ်ကိုရွေးတဲ့အခါမှာကိုယ့်အတွက်အရန်ခက်ခဲတဲ့စာအုပ်ကိုမရွေးဘဲနဲ့ကိုယ်နဲ့နည်းနည်းပဲဟိုဘယ်လိုပြောနည်းနည်းပဲခက်မဲ့စာအုပ်ကိုရွေးဖို့လိုအပ်တယ် See the purpose of reading will define how you read and also the material that you choose to readကိုဘာကို choose လုပ်ကိုဘယ် material ကို choose လုပ်ပြီး read လုပ်မလဲဆိုတာကိုလည်း decide ဖြစ်သွားမှာဖြစ်တယ်ဥပမာ summary ရေးဖို့အတွက်ဒီစာပိုက်ကိုဖတ်တယ်ဆိုတော့ summary ရေးဖို့အတွက်ဒီစာအုပ်ဖြစ်ဒီ article တစ်ခုခုကိုပဲဖတ်တယ်ဆိုလို့ရှင်ကျမတို့အနေနဲ့ဖတ်နေတဲ့အချိန်မှာ note ယူမယ်ဘယ်ဟာတွေက main idea တွေလဲဘယ်ဟာတွေပေါ်မှာကျမတို့မူတည်ပြီးတော့ဒီစာပိုက်တဲ့ဒီ summary မှာအရေးကြီးတဲ့ main idea တွေကိုစုပြီးတော့ကျမတို့အနေနဲ့ရေး include လုပ်မလဲပေါ့နော်ဒီ summary မှာ include လုပ်မလဲဆိုတာကိုdecide လုပ်မှာဖြစ်ပါတယ်နောက်တစ်ခုကျတော့ evaluate လုပ်မယ် critique လုပ်မယ်ဆိုလို့ရှင်ဒီစာပိုက်ကိုဖတ်မယ်ဖတ်တဲ့အခါမှာဒီ main idea တွေကို underline လုပ်ပြီးတော့ကိုယ်အနေနဲ့ဒီအချက်အလက်ကမှန်သလားဒီအချက်လက်ဒီ author က claim လုပ်လိုက်တဲ့အခါမှာသူ့ရဲ့ claim ကိုသူဘယ်လိုမျိုး support လုပ်ဖို့လဲဘယ်နေရာမှာ support ကိုပေးထားလဲပေါ့နော်ဒီလိုကြည့်တဲ့အခါမှာကျမတို့အနေနဲ့ language ကိုပို့ပြီး closely ကြည့်မိမယ်ဥပမာဒီ signal words တွေကိုတေချာအားထားပြီးကြည့်မယ်နောက်ပြီးတော့ example တွေကိုတေချာကြည့်မယ်เนาะအဲ့ဒါကြတော့ဒီ language ရဲ့detail ကိုပို့ပြီးတော့ကြည့်ရ reading မျိုးဖြစ်တယ်နောက်တစ်ခုကြတော့ purpose ရအများကြီးပေါ့နော်example ပေးနေတာဖြစ်ပါတယ်အခုကတော့ဥပမာ speed reading အနေနဲ့ဖတ်မယ်ဆိုတော့ဒီအမြန်ပေါ့နော်ကိုက practice လုပ်ပြီးဖတ်နေတယ်ဆိုလို့ရှင်ကိုအနေနဲ့ဒီ reading strategies တွေကိုအသုံးပြုလာတော့မယ်ဒါစာမိုးရဲ့အတွက်ဖတ်တယ်ဆိုတော့ပေါ့နော်10မိနစ်ပဲရှိတယ်ဒီ10မိနစ်အတော်အတွင်းမှာဒါကိုဖတ်နိုင်ရမယ်ကဲဒီအချိန်မှာကိုက reading strategies တွေကိုအသုံးပြုမယ်ဘယ်ဟာကိုစပြီးဖတ်မယ်ဘယ်နေရာပို့ပြီးအရေးကြီးလဲမေးခွန်းအရင်ကြည့်မလားဒီ all of these you know like evaluations ပေါ့နော်ကိုအနေနဲ့ဘယ် process ကိုအရင်ဆုံးစလုပ်ရမလဲဆိုတာဒီ reading purpose ပေါ်မှာမူတည်ပြီးတော့ပွားချသွားမှာဖြစ်ပါတယ်ရှင် so as a teacher you need to give purpose for reading to your students as a person who's self-studying you need to give yourself a purpose also okay နောက်တစ်ခုကြတော့ rereading ကျမတို့အများအားစိတ်ထဲမှာထားထင်ကြတာကတော့စာပိုက်တစ်ခုကိုဖတ်ပြီးရင်စာအုပ်တစ်ခုကိုဖတ်ပြီးရင်နောက်တစ်ခါပြန်ပြီးမဖတ်ချင်ကြ but you really do need to read again and again in order for you to notice the language in order for you to learn you know the important details of the language အဲ့တော့ဥပမာ vocabulary တို့ဖို့အတွက်ဖတ်တယ်ဆိုလို့ရှင်ဒီ vocabulary ကိုဘယ်လိုမျိုးရေးထားလဲဘယ် part of speech အနေနဲ့ရေးထားလဲအသုံးပြုထားလဲပေါ့နော်ဒီလိုမျိုးကိုတေချာ vocabulary scout လုပ်ပြီးတော့ဖတ်မယ်နောက်တစ်ခုကျတော့ကိုက reading for writing ပေါ့နော်ဥပမာဒီစာရေးဆရာရဲ့ရေးအသားအသုံးခေါ်အခေါ်ဝေါ်စာ sentence structure ကို copy လုပ်ချင်တယ်ဆိုလို့ရှင်ဒီ sentence structure ကိုတေချာအဓိကထားပြီးတော့ဖတ်မှာပေါ့နော်အဓိကထားပြီးတော့တေချာကြည့်ပြီးတော့ဖတ်ဖြစ်မှာဖြစ်တယ်အဲ့ဒါကြောင့်မို့လို့ခဏ rereading လဲလိုအပ်တယ်လို့ purposeful reading ကလည်း very important ဖြစ်ပါတယ် so that's the first principle of having a really effective reading curriculum you need to encourage your students to read a lot read often and also make sure that every reading is purposeful there's a purpose for the reading that you are doing you're completing so we're going to talk about the second principle is incorporating deliberate practice into reading curricula supports reading skills development and accelerated learning ကျမတို့ကဒီအခုပြောပြနေတာ deliberate practice ဆိုတာပေါ့နော် so deliberate practice is more than just reading a lot and reading often ခဏဖတ်တာနဲ့အများကြီးဖတ်တာနဲ့မဖူလုံဘူးdeliberate practice ဆိုတော့ကိုက attention နဲ့ concentration ကိုတေချာပေးဖို့လိုအပ်တယ်
Goga di bonoစာပိုက်တစ်ခုဖတ်နေရဆိုလို့ရှင် social media ကိုလည်းကြည့်မနေနဲ့ဘာမှကြည့်မနေနဲ့တကယ်ကိုဒီမိနစ်30ရာစာဖတ်ဖို့လို့ဆိုလို့ရှင်စာဖတ်ဖို့တတ်မှတ်ပေါ့နော်ပြုလုပ်ထားဖို့လိုအပ်တယ်နောက်တစ်ခုကျတော့ goal set လုပ်ဖို့လိုအပ်တယ်ဥပမာပေါ့နော် IELTS reading passage နဲ့ပဲ example ပေးခြင်းမယ် IELTS reading passage တစ်ခုကိုမိနစ်20အချိန်ပေးလို့ရမယ်ဒီမိနစ်20အချိန်ပေးတဲ့အထက်မှာကိုကဖတ်လည်းဖတ်ပြရမယ်အဖြေလည်းဖြေမေးခွန်းတွေရဲ့အဖြေကိုလည်းပြရမယ်တခါလေကြာလို့ရှင်ကိုယ့်ရဲ့ဒီ skill ကမိနစ်30ကြာမှပြီးတာဖြစ်မယ်အဲ့တော့ကို goal က3လကြာတဲ့အခါမှာစာပိုက်တစ်ခုကိုမိနစ်20အတော်အတွင်းမှာပြီးအောင်ဖတ်ဖို့လို့အတွက် goal set လုပ်ထားမယ်ဆိုလို့ရှင် that is considered deliberate practice ဒါကိုယ့်ရဲ့ end goal မိနစ်30ကနေပြီးမိနစ်20ကိုရောချဖို့အတွက်က end goal ဒီကြားမှာ sub goals တွေကိုထပ်ထားဖို့ရမယ်ထားရမယ်ဆိုတော့ sub goals ဆိုတော့ဟုတ်ပြီဒီတနေ့ကိုစာဖတ်ဖို့လို့မိနစ်30အချိန်ပေးရင်ပေးမယ်တနားရီပေးရင်ပေးမယ်နောက်ပြီးတော့ဒီ IELTS လိုမျိုး style ဖြစ်တဲ့ reading passage တွေကိုပဲအမျိုးမျိုးဖတ်မယ်ဒါအပြင်တခြားရသစာပေဖြစ်တဲ့ English စာတွေလည်းဖတ်မယ် news articles တွေလည်းဖတ်မယ်ပေါ့နော်ဒါကိုယ့်ရဲ့ sub goals လေးတွေပေါ့ goal အကြီးစားအောင်မှရှိတဲ့ goal အသေးလေးတွေဒီဟာတွေကိုကျမတို့က deliberate practice လို့ခေါ်တယ် internet ပေါ်မှာခဏခဏတွေ့နေရမှာပါတချင်နားထောင်ပြီးတော့ English စာလေ့လာကြရအောင်ရုပ်ရှင်ကြည့်ပြီး English စကားလေ့လာကြရအောင်ဒါတွေကမတိုးတက်ဘူးလားဆိုတော့တိုးတက်ပါတယ်ဒါမှမဟုတ်ကျမတို့အနေနဲ့တကယ်တမ်းတိတိကျကျ lifelong development နောက်ပြီးတော့တကယ်ကိုယ့်ရဲ့ English စာကိုပေါ်ပင်ပြောနေတာထက်တိတိကျကျပေါ့နော်cha effectively communicate လုပ်နိုင်မယ်စကားတွေကိုတိကျပြောနိုင်ဖို့လို့အတွက်ဆိုလို့ရှင်တော့ deliberate practice လိုအပ်ပါတယ်ဒီတိုင်း incidental learning လေးတစ်ခုတည်းနဲ့မလုံလောက်ပါဘူးရှင်ဒါကတော့ principle 2ရဲ့ main idea ဖြစ်ပါတယ် principle 2ကဆိုလို့ရှင် goal set လုပ်ပါနောက်ပြီးတော့ deliberately practice လုပ်ပါ goal ကိုတိကျ set လုပ်ပြီးတော့ဒီ goal ကိုကိုယ့်ဘာသာကိုလိုက်ပြီး monitor လုပ်ဖို့လည်းလိုအပ်ပါတယ်ဒါဆရာမတွေအနေနဲ့လုပ်ပေးနိုင်တယ်လို့ကိုယ့်ဘာသာကို self study လုပ်နေတဲ့သူတွေအတွက်လည်းပဲလုပ်ပေးနိုင်ပါတယ်one of the things that you can do is speed reading solution ကျမတို့ကဒီ reading passage တစ်ခုကိုအချိန်ဘယ်လောက်ကြာလဲဆိုပြီးတော့ဖတ်မယ်ပထမဆုံးကို evaluate လုပ်မယ်ဥပမာကိုက reading passage 450 word ရှိတဲ့ reading passage ကိုမိနစ်30ကြာတယ်ဆိုပါတော့ကိုက realistically ဒီမိနစ်30ကြာတဲ့အခါမှာမိနစ်20ပဲကြာချင်တယ်ဒါမှမဟုတ်ကိုအချိန်3လပေးမယ်ဆိုပါတော့ဒီ3လပေးအခါမှာဘယ်လိုမျိုးတိုင်းတာနိုင်မလဲဆိုတော့စာဖတ်တာကိုတိုင်းတာနိုင်တယ်လို့စာဖတ်တာရဲ့နားလည်မှုပေါ့နော် comprehension exercise လေးတွေကိုလည်းလုပ်ပြီးတော့ဘယ်လောက်မှန်လဲဆိုတော့မူတည်ပြီးတော့တိုင်းတာလို့ရပါတယ်ဒါကိုယ့်ဘာသာကိုလည်းပြုလုပ်နိုင်တယ်လို့ဆရာမတွေကိုယ်တိုင်ကလည်းပဲပေးနိုင်မဲ့ဒီ goal ပေါ့နော်ဖြစ်ပါတယ်ရှင်So those are the two principles that I've talked about in this video. I will share the remaining principles in different videos. I hope you have enjoyed this video and I hope you've learned something. So remember, if you are going to be an academic reading teacher, please be responsible. Don't be a lazy teacher and just give out a passage and tell the students, read this. That's not very responsible. If you're going to be an effective teacher, you need to be a good example. You need to do the work for your students beforehand too. So make sure you know your students' levels, make sure you have plenty of resources available for your students, and make sure that you are able to help your students achieve their goals. And of course, that requires you to know them a little bit more so that you can help them set realistic goals. Okay, so till next time, everybody, thank you for watching.